ကိုလူဝေးဆိုတာဘာတစ်ခုမှထူးထူးချွန်ချွန်မရှိတယ်လို့မိန်းကလေးတွေကိုဆိုရင်မျက်လုံးချင်းအောင်မကြည့်ရတဲ့လူရှုံးလူဖြင့်တယောက်ပါဒါပေမဲ့အရက်ပူပူနဲ့တက်ကြွလွန်တဲ့ကောင်မလေးတယောက်ကသူ့ကိုအနိုင်ကျင့်ရင်အချစ်ထဲကိုဆွဲခေါ်လိုက်တဲ့အခါမှာတော့သူ့ရဲ့ဘဝကရုတ်တရက်ကြီးပြောင်းလဲသွားပါတော့တယ်ဒါတွေအားလုံးကသူစာကြည့်တဲ့ကိုတွားရကနေစတင်ခဲ့တာပါအဲ့ဒီမှာမိန်းကလေးတွေရှိနေပြီးသူကတော့အဲ့ဒီမိန်းကလေးတွေကိုစူညံလို့မုန်းနေမိတာပါသူကခရောင်ကတန်းဖြစ်တတ်တဲ့ငတုံးတယောက်မို့လို့သူတို့ကလည်းသူ့ကိုဝိုင်းပြီးလှောင်ကြပါတယ်အဲ့ဒီချိန်မှာသူဆွဲထားတဲ့ပုံတွေမှားကျသွားခဲ့ပြီးကောင်မလေးတယောက်ကကောက်ယူကြည့်ရကနေသူကနှာဘူးပုံတွေဆွဲနေတာပါဆိုပြီးလူတိုင်းကိုလိုက်ပြောပါတော့တယ်အဲ့ဒီကောင်မလေးကသူ့ကိုသူနွဲလို့မိတ်ဆက်ပြီးသူ့ကိုစီနီယာလို့ခေါ်ပေမဲ့သူ့ရဲ့မန်ကဇလန်းကိုတော့အကြီးကျယ်နှိမ်ရှာပစ်လိုက်ပါတယ်ကိုလူဝေးကဇလန်းထဲမှာကိုယ့်ကိုအမိုက်စားဇက်ကောင်အဖြစ်ထည့်ထားပြီးမှတကယ်တမ်းမှာတော့သူကသူ့ရဲ့ဘောကြောင်သူဖြစ်နေလို့ပါဒါကိုတက်တည်ပြဖို့အတွက်ဇလန်နဲ့ကအခန်းတွေကိုအတူတူတည်ဆောင်ခိုင်းပါသေးတယ်ဒါပေမဲ့ကိုလူဝေးကအသုံးမကျတဲ့အတွက်နွယ်ရဲ့အလောင်ပြောင်ခိုင်းရပြီးငိုရတဲ့အထိဖြစ်သွားခဲ့ရပါတယ်နောက်ရက်မှာလည်းနွယ်ကကိုလူဝေးပုံနေတဲ့နေရာကိုလိုက်ရှာပြီးထပ်ပြီးတော့နောက်ဆက်ပြန်ပါတယ်ကိုလူဝေးကသူမရဲ့လက်ကင်ဘွားကိုလျှော်ပြီးပြန်ပေးတဲ့အခါမှာတော့သူမကခဏတာချက်သွားခဲ့ရပါတယ်သူမကအနုပညာခန်းထဲထိလိုက်လာပြီးနှစ်ယောက်တည်းရှိနေတာမို့လို့ဇလန်တွေစတော့မယ်ဆိုပြီးစားနောက်ပါတော့တယ်သူမကမော်ဒယ်လုပ်ပေးမယ်ဆိုပြီးအင်ဂျီချဲသီးတွေဖြုတ်ပြတဲ့အခါကိုလူဝေးခင်ဗျာကြောက်လန့်ပြီးပောက်ကွဲမတဲ့ဖြစ်သွားခဲ့ရရှာပါတော့တယ်ကိုလူဝေးပုံဆွဲတဲ့အခါမှာလည်းနွယ်ကိုပဲစိုက်ကြည့်နေပြီးဘာမှမဆွဲနိုင်ပဲဖြစ်နေပါတယ်ဒါကိုနွယ်ကတီးသွားပြီးအကယ်၍သူပုံဆွဲနိုင်ခဲ့ရင်စုပေးမယ်လို့ကတိပေးလိုက်ပါတော့တယ်သူကတနေကုန်အားစိုက်ဆွဲလိုက်တဲ့အခါမှာတော့ပုံကတော်တော်လေးကောင်းနေလို့သူမတော့အံ့ဩသွားခဲ့ရပါတယ်ကတိအတိုင်းသူမကစုပေးမယ်ဆိုပြီးမျက်လုံးမိတ်ခိုင်းပါတယ်နန်းတော်မလို့နဲ့နီးကပ်လာပြီးမှကိုလူဝေးရဲ့နှာခေါင်းကိုတောက်လိုက်ပြီးသူ့ရဲ့ဦးကြောင်ကြောင်နိုင်မှုကိုလှောင်ပြောင်လိုက်ပါတော့တယ်နွယ်ကသူ့ကိုအမျိုးမျိုးစားနောက်ပြီးအနိုင်ကျင့်တက်ပါတယ်မြောင်းထဲကိုတွန့်ရှာတာမျိုးတွေလုပ်ပေမဲ့ကိုလူဝေးကတော့စိတ်မဆိုးပါဘူးတကယ်တော့သူကအနိုင်ကျင့်ခံရကိုကြိုက်တဲ့စိတ်အနှဲငယ်ရှိနေတာပါကိုလူဝေးကသူမနာမည်ကိုမေးတဲ့အခါမှာတော့သူမကသူ့ရင်ဘတ်ပေါ်မှာနွယ်ဆိုတဲ့နာမည်ကိုရေးပေးလိုက်ပါတော့တယ်နောက်ရက်တွေမှာလည်းနွယ်ကကိုလူဝေးကိုအမျိုးမျိုးလိုက်နှောက်ယှက်နေစေပါသူဝယ်လာတဲ့မန်ဂါစာအုပ်တွေကိုလုဖတ်တာသူ့လေဖင်းကိုပန်ပန်းရလို့ကိုက်မလို့လှုပ်တာဘိုက်ကိုလက်နဲ့လာတိုးတာမျိုးတွေလုပ်ပြီးသူ့ကိုအမြဲတမ်းမျက်နှာနေအောင်လှုပ်တတ်ပါတယ်တခါကလည်းသူမကိုဘယ်လိုမျိုးရှီးကျူးမလဲဆိုတာစမ်းသပ်ကြည့်ပါတယ်ကိုလူဝေးကသူမရဲ့စပင်းတွေလှတယ်လို့ရှီးကျူးတဲ့အခါမှာတော့သူမကရင်မောပြီးသဘောကျသွားခဲ့ပါတယ်နွေရာသီကျောင်းပေးရရောက်တော့မယ်ဆိုတော့သူမကကိုလူရဲ့ဖုန်းနံပါတ်ကိုတောင်းပါတယ်ကျောင်းပေးရမှာလည်းသူမနဲ့သူမရဲ့တငယ်ချင်းတွေဖြစ်တဲ့မင်းနဲ့ရမင်းတို့နဲ့အတူကမ်းခြေကိုတွားကြပါတယ်အဲ့ဒီမှာလည်းသူမတို့ကကိုလူရဲ့ကိုနေလောင်ကခရင်တွေဝိုင်းလူပေးရင်အနိုင်ကျင့်ကြပြန်ပါတယ်နွေရာသီရဲ့နောက်ဆုံးညမှာကျင်းပတဲ့ပွဲတော်ကိုကိုလူရဲ့တယောက်တည်းတွားခဲ့ပါတယ်ဒါပေမဲ့မင်းနဲ့ရမင်းတို့ကသူ့ကိုတွေ့သွားပြီးနွယ်စီကိုဓာတ်ပုံပို့ပြီးခေါ်လိုက်ပါတယ်နွယ်ရောက်လာပြီးသူမရဲ့တငယ်ချင်းတွေစီကနေကိုလူကိုပြန်လူယူလိုက်ပါတယ်နောက်ဆုံးမှာတော့သူတို့နှစ်ယောက်တည်းပွဲတော်မှာရှောက်လေရင်းနဲ့မီးရှူးမီးပန်းတွေကိုအတူတူကြည့်ဖြစ်ခဲ့ကြရပါတယ်ဒါပေမဲ့ဒီတစ်ခါမှတော့ကိုလူကပြန်ပြီးရှေ့ပနိုင်ခဲ့ပါတယ်သူတို့နှစ်ယောက်တည်းအမောင်ထဲမှာရှိနေဘာတွေဖြစ်လာနိုင်မလဲဆိုတာကိုသူမကိုအသေးစိတ်ပြန်ပြောခိုင်းပြီးအကြိုက်ရိုက်စေခဲ့တာပါအဲ့ဒီအချိန်မှာပဲရုတ်တရက်မီးရှူးမီးပန်းကြီးတစ်ခုပောက်ကွဲသွားပြီးသူတို့ပန်းဝင်းကျင်မှာတခြားစုံတွေကိုမြင်လိုက်ရတာကြောင့်သူတို့နှစ်ယောက်လူကြားတွေကိုချက်ချင်းပြန်ပြေးခဲ့ကြပါတယ်အိမ်အပြန်လမ်းမှာကိုလူကနောက်နေ့ကျရင်လည်းအတူတူလာဖို့ပြောတဲ့အခါသူမကအံ့ဩစရာကောင်းအောင်သဘောတူခဲ့ပြီးနှစ်ယောက်အတူတူယူကာတာဝစ်စုံတွေဝစ်ဆင်ရမယ်လို့ပြောခဲ့ပါတယ်နောက်နေ့ကျောင်းသွားတဲ့လမ်းမှာကိုလူကနွယ်နဲ့သူမတငယ်ချင်းတွေကိုထုံးစံအတိုင်းတွေးလိုက်ရပါတယ်ဒါပေမဲ့ဒီတစ်ခါမှာတော့ယောက်ျားလေးတချို့ကသူတို့နဲ့အတူပျော်ပါနေတာကိုမြင်ပြီးကိုလူအိမ်မနာလို့ဖြစ်သွားပါတယ်အဲ့ဒီယောက်ျားလေးတွေကမိန်းကလေးတွေနဲ့အလိုက်တင်စကားပြောဆိုနိုင်တာကိုတွေ့ရပြီးသူ့ကိုယ်သူတို့နဲ့ရှင်ရင်အစင်တက်မမီဘူးလို့ခံစားနေရပါတယ်ယောက်ျားလေးတယောက်ကနွယ်ရဲ့ပခုံးကိုဖတ်လိုက်တဲ့အခါကိုလူအေးတကယ်ကိုဒေါသထွက်သွားပြီးတက်တီရှိနဲ့တွားတားဖို့ကြိုးစားခဲ့ပါတယ်လမ်းမှာတကန်းလျှောက်ကိုနင်းမိပြီးအတန်မြေသွားလို့လူမိသွားပေမဲ့ကိုလူအေးကနွယ်ကိုငါမင်းကိုခေါ်သွားပြီလို့ပြောပြီးသူမကိုအဲ့ဒီနေရာကနေဆွဲခေါ်လာခဲ့ပါတယ်ဒီလိုနဲ့သူကမိန်းကလေး၄ယောက်လုံးကိုတခါတည်းနဲ့သိမ်းပိုင်းနိုင်ခဲ့ပြီးဟိုယောက်ျားလေးတွေကိုကြောင်တောင်နဲ့ရှန်ထားခဲ့ပါတော့တယ်နွယ်ကကိုလူအေးရဲ့လက်မောင်းနဲ့သိမ်းလာကြည့်လားဆိုပြီးတတိထားမိသွားလို့သူ့ကိုအခမဲ့လေ့ကျင့်ပေးမယ်လို့ဆုံးဖြတ်လိုက်ပါတယ်နောက်2လနေရင်သူ့ကိုအနိုင်ကျင့်တဲ့သူမှန်သမျှကိုပြန်ချနိုင်စေရမယ်လို့သူမကကတိပေးပါတယ်ဒါပေမဲ့သူကတော့ဝိမရမှာကိုပြင်းနေလို့နွယ်ကသူ့ကိုလေးဘက်ထောက်ခိုင်းပြီးသူ့ကြောပေါ်မှာ10မိနစ်တိတိထိုင်နေတဲ့လေ့ကျင့်ခန်းမျိုးတွေလုပ်ခိုင်းပါတော့တယ်နောက်ပိုင်းမှာစာမေးပွဲနီးလာတဲ့အခါနွယ်ကကိုလူအေးကိုအတန်းကျသွားရင်သူမနဲ့အတန်းတူသွားပြီးသူမကစီနီယာဖြစ်လာရင်ပိုပြီးအနိုင်ကျင့်ခံရမယ်လို့ချင်းချောက်လိုက်တာကြောင့်ကိုလူအေးစာကိုအသေးအလဲစူးစမ်းပါတော့တယ်မင်းနဲ့ရမင်းတို့ကလည်းစာမရလို့သူ့ကိုကျူတာလှုပ်ပေးဖို့တောင်းဆိုကြပါတယ်နောက်ဆုံးမှာတော့သူစာမေးပွဲမှာအမှတ်ကောင်းကောင်းရပြီးအတန်းမကျပဲလွတ်သွားခဲ့ပါတယ်တရက်မှာနွယ်ကအနုပညာခန်းထဲမှာကိုလူကြီးကိုတခြားမိန်းကလေးတွေကဝိုင်းပြီးစားနောက်နေတာကိုတွေးလိုက်ရပါတယ်သူမကသူမရဲ့ကစားစရာကိုတခြားသူတွေကလာကစားနေတာကိုမြင်ပြီးဒေါသထွက်သွားပါတယ်အိမ်ပြန်လမ်းမှာသူမကသူ့ကိုဂိမ်းကစားဖို့စိန်ခေါ်ပြီးရှုံးတဲ့သူကနိုင်တဲ့သူအိတ်ကိုတဲပေးရမယ်လို့ပြောပါတယ်နွယ်နဲ့ရှုံးသွားပြီးသူ့အိတ်တွေကိုတဲပေးလိုက်ရပေမဲ့နောက်တစ်ချိန်မှာတော့ကိုလူကြီးကသူမကိုအနိုင်ပေးလိုက်ပြီးသူမကိုသူ့ကြောပေါ်မှာပို့ပြီးတဲပေးသွားခဲ့ပါတယ်ညဘက်မှာကိုလူကြီးကနွယ်စီကဖုန်းလာမလားလို့မျှော်လင့်နေတော့သူမကဗီဒီယိုကောခေါ်လာပါတယ်သူမရေရှိုးနေတဲ့ပုံစံနဲ့ဖုန်းခေါ်လာတာကြောင့်ကိုလူကြီးအရင်ချက်ပြီးတောင်းပန်ခဲ့ရပါတယ်နောက်ရက်တွေမှာလည်းသူတို့နှစ်ယောက်အတူတူရှိနေကြပြန်ပါတယ်နွယ်ကလက်ဝဲထိုးတာကိုဝါသနာပါပြီးကိုလူကြီးကိုလက်ဝဲအိတ်လို့သဘောထားပြီးလေ့ကျင့်တတ်ပါသေးတယ်
နောက်နေ့မှာနွယ်နွယ်ကနဂတ်တစ်လာဝစ်ပြပြီးကိုလူအေးကိုလည်းနားဖောက်ပြီးမယ်ဆိုပြီးစားနောက်ပါတယ်အဲ့ဒီချိန်မှာဆန္ဒကငိုပြီးရောက်လာပါတယ်သူမနောက်ရောက်ခံလိုက်တဲ့သူရှိနေလို့ပါအဲ့ဒီသူကဂိမ်းကလပ်ကလူဝါကြီးတယောက်ဖြစ်နေပါတယ်ကိုလူအေးကဆန္ဒရေးစားဖြစ်ဟန်ဆောင်ပေးပြီးအဲ့ဒီလူကိုရှောက်လန့်ကိုကူညီပေးခဲ့ပါတယ်နွယ်နွယ်ကတော့ဒါကိုသဘောမကျပဲသူတို့နောက်ကိုလိုက်ကြည့်နေခဲ့ပါတယ်နောက်ဆုံးမှာတော့နွယ်နွယ်ကပဲအဲ့ဒီလူဝါကြီးကိုဖမ်းမိသွားပြီးကိစ္စပြတ်သွားခဲ့ပါတယ်ကျောင်းရဲ့အမှုပညာပွဲတော်နီးလာတဲ့အခါကိုလူအေးကဘာကိုပြသရမလဲဆိုတာဝေခွဲမရဖြစ်နေပါတော့တယ်အဲ့ဒီအချိန်မှာအမှုပညာကလပ်ရဲ့ဥက္ကဋ္ဌဖြစ်သူမဆန်ပြန်ရောက်လာပါတယ်သူမကအရန်ကိုတင်းကျပ်တဲ့သူဖြစ်ပြီးကိုလူအေးကိုအမှုပညာကိုအလေးမထားရင်ကလပ်ကိုဖျက်သိမ်းပြမယ်လို့ရှင်းလျှောက်ပါတယ်နွယ်နွယ်ကကိုလူအေးဘက်ကနေကာကွယ်ပြီးပြောဆိုခဲ့ပါတယ်ဒါကြောင့်မဆန်ကကိုလူအေးကိုစိန်ခေါ်လိုက်ပါတယ်အမှုပညာပြိုင်ပွဲမှာဘသူကလူဝင်ကြည့်တာပိုများမလဲဆိုတာပြန်ရမှာဖြစ်ပြီးကိုလူအေးရှုံးရင်ကလပ်ကိုဖျက်သိမ်းရမှာဖြစ်ပါတယ်မဆန်ကအရန်တော်တဲ့နှုတ်ပညာရှင်ဖြစ်လို့ကိုလူအေးကတော့သူမကိုမရှင်းနိုင်ဘူးလို့စိတ်တကြနေပါတယ်။ဒါပေမဲ့နွယ်နွယ်ကသူ့အတွက်မော်ဒယ်လုပ်ပေးပြီးကူညီပေးပါတယ်။ကိုလူအေးကနွယ်နွယ်ရဲ့နေ့စဉ်ပုံရိပ်လေးတွေကိုတေချာပကြီးဆွဲခဲ့ပါတော့တယ်။ပွဲတော်နေ့မှာတော့မဆန်ရဲ့ပကြီးကားကအရန်ကိုထင်ပေါ်နေပြီမဲ့ចောင်းသားအဖွဲ့အစည်းကအဲ့ဒီပကြီးကားကအရန်ကိုဆက်စီဖြစ်လွန်းနေဆိုပြီးဖယ်ရှားဖို့ကြိုးစားလိုက်ပါတယ်။အဲ့ဒီအချိန်မှာကိုလူအေးကမဆန်ဘက်ကနေရဲရဲဝံ့ဝံ့ကာကွယ်ပြောဆိုပေးခဲ့ပါတယ်။ဒါအမှုပညာဖြစ်ပြီးဖယ်ရှားစရာမလိုကြောင်းသူကပြောလိုက်တာပါ။နောက်ဆုံးမှာတော့မဆန်းကကိုလူအေးကိုအနိုင်ပေးလိုက်ပါတယ်။သူကကလပ်ကိုတကယ်ရှင်းမျက်နှာပြီးကာကွယ်ပေးခဲ့လို့ပါပဲ။ပွဲတော်ပြီးမှာတော့နွယ်နွယ်နဲ့ကိုလူအေးတို့နှစ်ယောက်အတူတူပျော်ပျော်ရွှင်ရွှင်ရှိနေကြပြီးဇလန့်ဆုံးမှာတော့သူတို့နှစ်ယောက်ရဲ့ဆက်ဆံရေးကပိုပြီးတိုးတက်ခိုင်မြဲလာခဲ့ပါတော့တယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လုပ်သွားပေးခဲ့ကြပါဦးခင်ဗျာ။ကျွန်တော်ကတော့ JB ဖြစ်ပါတယ်။နောက်ဗီဒီယိုအသစ်နဲ့တူပြန်တွေ့ကြတာပေါ့။